Cucu pada. Ini tak kira ngetahun ni nasi nak ku. Jomlah, nasi tahun ni apa cipai. Terus, ini kan roh, terus ni adu. Terus ada family ayat. Beli datu uji dek. Siap solen tu ni. Terus nyamah pika ni bido. Dia kain. Lutuh amat. Hang tu uji dek. Lutuh kuzalai hang. Siap upi tan. Ni terus satu lagi bido. Lesi. Kami mah pilihan ni, cik ni ni nasi sini ni biro, ni mah ni mah, oh belu cik ni deh, si leh sura hamil ni, tu nalu si, la la, naga dia usia, tunggu cik dia tu nalu, biar ni saya tahu mah pilihan kena, okay, ah saya sulit tu, pali coba kena, pali coba, okay saya ubi tan, pali coba saya, okay pali coba saya, alung uli coba, okay, okay bah kena, okay saya ubi tan ada, tu nalu good. ที่ไหนงานนี่จะสิพงเนี่ยแต่เนี่ยพี่จะต้องมาพิจารณาเสียเขาไปแล้วเนี่ยโอเคเสียนะส่วนจริงๆเราดีเนี่ยเราดีเสียรู้ลูกไงนี่เนี่ยดีเนี่ยดีมาไม่ใช่ไม่ได้ทายาไม่ใช่นี่ไม่รู้ชีเดียสุราอู่แต่เนี่ยยิ้มยาอาเพียงต้องแต่ยาสิลูกไปแล้วเนี่ยเออยังไงดีเออชีนี่ก็รอจันทร์รู้ดีเสียชีสกุลนั่นเสียเอ้าที่ ไต้หวันปีนี้ท่านนำที่เขาเรียกว่าเอาไต้หวันมาเราเอาเราที่ได้ไหมสิ่งของสิ่งเอเยอร์ลีเนี่ยอ่านั่นแหละพวกเนี่ยสิ่งเหล่านี้ยากการใช้เลยแต่นั่งยี่ส่วนนี้ว่ารีลูกบุจันทร์รู้ว่าเราพยองลีนะบ่เอาดามเนี่ยใช้ได้เว้นเว้นตัวตุนิเชตุยยาชิออมที่คดีก็ว่าตุยยาชิออมที่ดูส่วนนี้ว่ารี ลูกดาวเราไต้หวันอยู่เว้ยไม่ใช่เอาทิ้งเนี่ยดูลูกสองแค่ดาวที่เนี่ยไอ้เราไปคุ้นสุ่ยไอ้ดูลูกเนี่ยชีนี่ก็บ่เนาะแต่ที่ไปจอดเราจากันอยู่บ่อย่างไรก็มาแต่นั่นตอนนี้ไม่เจอแล้วแต่นี่ไปจอดเราจากันอยู่ย้อนลูกยาเลยบ่โอเคไอ้ที่เป็นมาเลยว่าอยู่อะไรก็เลยว่าไต้หวันอยู่ยาเสพติดอยู่ไหมไอ้ดูเรื่องโอชูยี่ไอ้ที่อาศัย ไอ้ลูกเข้ามาที่สามวิวลูกหลานเข้ามาสิ่งของสิ่งก็ไอ้ยาเราไม่เจอหน้าบุบอ่าแต่โอชูยี่พูดเลยพูดเลยไอ้ที่อาศัยอยู่ในลูกเดออะไรก็จะเพิ่งก็ลูกพี่หลานเลยสุดสิ่งของสิ่งเออสุยาเอ๋ยปนอสุยาเอ๋ยเอ๋ยที่อ๋อจะเตรียมมือกันอันนี้ละเออสิ่งของสิ่งก็เตรียมมือสมุยด้วยเออเตรียมมือกันมาเล็กกว่าเดิมโอเยอร์ก็ทิ้งทุบไปก็ อ๋อบุคคลนี้มันที่เศร้าเยอะแล้วอันนี้เชิงคำว่าอ่าจุดนี้ดีเนรีมาบ่เนาะจ้าเตียวหรือสมมุติว่าเยอะเยอะอะไรเยอะเยอะอะไรคำว่าไอ้ดาวหางก็อ่าที่อยู่ในเอเยอร์ปกครองหมู่ปกครองมีอยู่จ้าละบ่ไอ้ยาอุจุยดาวันเนี่ยเดี๋ยวสิ่งที่ดาวอยู่ในเอเยอร์ก็วันนี้มีอยู่ที่เนี่ยไม่ใช่ยังไงไม่ยากหรอกโอ้ดาวจุยเนรีมาอะไรยาสมมุติทุกอย่างละบ่ไอ้ยาวันเชิงอะไรตัวนี้ไม่ใช่ แต่ถ้าจุดนี้เราถึงอะไรเราไม่ได้เว้นเช่นเช่นจุดนี้เดี๋ยวเราสมมติว่าเยอะที่เดียวเนี่ยดังนั้นสิ่งของสิ่งจับเป็นการเราตัวนี้เราคือเรื่องนี้เราเว้นเรื่องอะไรส่วนเราอาจจะเป็นการไม่จริงนะพิจารณาบ่เราอุจจาระบ่เราจุดนี้เพื่อเราพูดสิ่งเดียวเราไม่จริงนะเราที่อาศัยอยู่ตรงนั้นไม่จริงนะเราคงไม่เข้าใจว่าไม่จริงนะบ่ไอ้ก็สาบิโรเรื่องนี้สิ่งของสิ่งจำมา อ่าน้องจะมาจีนนะคุณยูจะจีนดูมือพี่ลาล่ะบ่อาจารย์ล่ะสุสีมือเลยพี่ลาล่ะอ่าที่เพื่อการเลยเออที่ดูดีเด็ดเด่นเนี่ยดาวอันนี้ใช้เพียงไหนเนี่ยสุบิโอที่เพื่อการเลยเออที่ว่าเราสุราบีเนรุยมาย้อริมาโอชูยี่พวกเราบรรลุผู้เชิงชาวดารุพี่อาบินดารุพานาสีอาบินสีลาล่ะบ่เดี๋ยวสิเดี๋ยวยูนี่อยู่เลยมันยังก็พี่มันยังก็พี่อ๋อเดี๋ยวยูนี่อยู่ยังชาวบุญยารุพังสีอาบินอ่าดูสังจียารุลูกลาย แต่สุดท้ายคำว่าเออสาวีก็ที่ได้ดูแลแต่ที่เพื่อการเลยว่าอยู่ในที่เพื่อการที่ดูแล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 ที่
ဒီလိုအရှင်တွေကစပြီးတော့ပေါ့နော်အောက်ရှင်မှာတဖြည်းဖြည်းတင်းပါမှုတွေရှိလာတယ်ဒီဘက်ကစစ်ကောင်စီတပ်ဘက်ကအုပ်ချုပ်ရေးအဖွဲ့ဝင်ဒီဘက်ကတိစောက်ထားတဲ့အုပ်ချုပ်ရေးအဖွဲ့ဝင်ကြီးရရလူကြီးတွေအခွန်ကောက်ခံနေတဲ့လူတွေအမျိုးသားရမှုတွေကောက်ခံနေတဲ့အဲဒါမျိုးသားရေးစိတ်ဓာတ်ပြည်ပြည်ဝဝနဲ့အောက်ရှင်မှာတာဝန်ထားဆောင်နေတဲ့လူတွေပန်းနာရှိတာတွေလုပ်တာလာတဲ့ခါမှာအယူရီဘက်ကလည်းချက်မှန်ပြီးတော့အခုဆိုရင်ပေါ့နော်ဒီလိုဟိုစစ်ကောင်စီတပ်ဖွဲ့ဝင်ကြီးရဲတပ်ဖွဲ့ဝင်ကြီးဖနာရှိရည်လုပ်နေတယ်။အဲဒါကြောင့်သူကုတလောမှာတော့ရှင်ပြီးပြောရရင်ရခိုင်ပြည်ရဲ့အခြေအနေကဒေါ်တော့ကိုဟိုဖက်ဖမ်းလိုက်ဒီဖက်ဖမ်းလိုက်နဲ့မငြိမ်မသက်ဖြစ်နေတယ်ပြည်သူတွေဟိုစိုးရိမ်တော့ကဖြစ်နေကြတယ်။အကြောင်းတွေရှိတွေပိတ်ထားရတယ်။နံပါတ်ဆက်ဆက်တွေတွေပြတ်တောက်လာတယ်။ပြီးတော့ဘယ်တော့သဏ္ဍာန်တွေကြားမလားညာသဏ္ဍာန်ကြားမလားဘယ်သူညာဖမ်းဆွဲမလဲဆိုတော့စိုးရိမ်တော့ကတွေနဲ့ဒီနေ့အချိန်ခါမှာတော့ပြည်သူတွေဒီအခက်အခဲတွေကြုံနေရတယ်လို့ရှင်ပြီးတော့ပြောချင်ပါတယ်ဟုတ်ကဲ့ပါဗျာကျေးဇူးပါဆရာဟုတ်ကဲ့ဒါဆိုရင်ဆရာဆုံးရတော့အနေနဲ့အောက်ဆရာကိုဟုတ်ကဲ့ပါဗျာအော်ဒီလိုပါဆရာကျွန်တော်တို့ဒီနေရာမှာအခုရခိုင်တပြည်လုံးမှာ update ဖြစ်နေတယ်မြန်မာတရင်းတွေမှာလည်းပါတယ်ပြီးတော့ဒီ hot news ဖြစ်နေတဲ့ဒီကြောင်းဆရာအဲကြောင်းဆရာမကိုအမေမတိလက်လက်ကန်ကိုဖမ်းတော့တာကိုကျွန်တော်တို့ဒီမှာဟိုတရင်းတွေတို့အချက်လက်တွေရထားပါပြီဒေကင်းဇော်နဲ့ပဲဘင်္ဂလားဒေ့ရှ်ရောရခိုင်ရောနိစက်တခုမှာသတိကြီးတယ်။အဲဒီကတဆင်နေဂျာဆောင်တက်ကဘင်္ဂလားအစိုးရကထိန်းသိမ်းထားတယ်။ဒါတို့ဒါကျွန်တော်တို့နိုင်ငံလုံးထင်းလုံးထုံးလုံးနေတဲ့အရင်ပြန်ဆိုပေးဖို့လို့ဆောက်ပါလိမ့်ဆရာ။အဲဒီအပေါ်မှာကြတော့ဟန်ရှင်လူတွေ AMB ပါတီတို့ဟိုဒေါက်တာအေမောဦးဆောင်တဲ့ AFP ပါတီတို့အခြား CS တို့အတန်ထွက်ပြီးတော့ပူပေါင်းပါဝင်လာတာမျိုးတွေတွေ့ရတယ်ဆရာ။ဒါတို့ဟန်ရှင်လူနေဆက်တဲ့မှာဆိုရင်တို့လူ900တီတီထိတိုးနေရှာဖွေတာတို့ဖက်စဘလူမှုကွန်ရက်မှာတင်ထားတာတွေ့ရစေ။ဟိုဒါဟာလေနိုင်ငံသားနှုတ်ကိုဆွေးဝံဖက်နှုတ်ကိုအမေမတိလက်လက်ကန်ကြီးပြန်ပေးဆွေးတော်လို့လောက်ရတဲ့ဟာလို့ကျွန်တော်နားလေ။နောက်တစ်ခုကခုနဆရာပြောသွားတဲ့အထင်မှလည်းပါတယ်ကျွန်တော်စီမှာလည်းဇနေရရတာလေ။လက်ရှိကျွန်တော်ရထားတဲ့ဇင်းရဲ့အယူတွေကဒီဂျွန်လာတလတ်ဒီမှာဘုရားချုပ်စီဂျူတီကိုအစီထားပြီးတော့ပြရစေ။ပြီးတော့အဲ့ဒီမှာဒီကျွန်တော်တို့ပြများပြောရမယ်ဆိုရင်ဒီကြောက်တော်မှာ100ကျော်မြောက်ဦးမှာ40ကျော်နင်းပြ30ကျော်ပုံနာကျောင်းပေါက်တုတ်ပြန်စားတဲ့နေရာတွေမှာခုနဦးထက်မင်းဟာစီခိန်းနေခံရတာကိုတွေ့ရတယ်။အဲ့တော့ဆရာပြောသွားသလိုအကြောက်တရားတွေနဲ့တော့မို့လာလာကျွန်တော်တွေ့နေရတယ်။ဒါပေမဲ့ဒီထူးခြားဖြစ်ဆိုင်ကကျွန်တော်ကနှစ်ခုလို့ဆိုခြင်းနဲ့ဆရာဒီဘက်မှာကျောင်းဆရာနဲ့ကျောင်းဆရာမကိုလက်နက်ကန်ကိုအမေမတိလက်နက်ကန်ကိုဖမ်းသွားတယ်။ဟိုပြန်ပေးဆွေးသွားတယ်။သူတို့လိုချင်တာကိုတောင်းတယ်ပေးတယ်ကြည့်ရဲဘိုက်ဘီဒီဘက်ကိုပြန်ဘေးကင်းစားနဲ့ပြန်လွတ်ပြေးအဲ့တော့ဒီဟန်ရှင်လူပြည်သူတွေကိုဖမ်းတော့တဲ့အခါကျတော့ဘေးပါတီဘေးနိုင်ငံရေးသမားတွေလည်းစိတ်မင်းတွေအတန်ထွက်တာတို့သူတို့ကိုအမြန်လွတ်ပြေးပါပြည်သူတွေကိုမတရားမဖမ်းကြပါနဲ့ပြည်သူတွေကအကြောက်တရားတွေမလုပ်ကြပါနဲ့ဆိုဆိုအိုးလုံဆုံချက်တွေဟိုကျွန်တော်အားနေတာတွေတွေ့ရတယ်ဆရာအဲ့ဒီအပေါ်မှာဆရာနိုင်ငံရေးသမားတို့လည်းဖြစ်ခဲ့တယ်တွတ်တို့ဟိုဝင်ဟောင်းကိုစလီဟောင်းတို့လည်းဖြစ်ခဲ့တယ်ဆရာခံစားချက်တွေတုံးတက်ပြေးအောင်အဲကျွန်တော်တို့ရခိုင်ပြည်မှာပေါ့နော်အခုလူဟိုဘက်ကဖမ်းလိုက်ဒီဘက်ကဖမ်းလိုက်အာဒီဘက်က ULA ကတော့ဟောတကယ်စစ်ကောင်စီရဲ့လက်နက်ကိုင်တပ်ဖွဲ့တွေကိုဖမ်းတယ်အဲဒါပေမဲ့ဒီဘက်ကအာကျွန်တော်စစ်ကောင်စီဘက်ကကြတော့ပြည်သူတွေကိုဖမ်းတယ်အဲအဲ့လိုကိစ္စမျိုးပေါ့နော်ပြည်သူတွေဒီဘက်ကတယောက်ဖမ်းရင်ဟိုဘက်က10ယောက်ဖမ်းတယ်အယောက်20 30ဖမ်းတယ်ပြီးတော့တချို့ပြန်လုပေးရင်အဲတချို့ဟောအကြက်ကိုင်တယ်မိဟိုသူတို့ကိုစစ်တယ်မိတယ်အဲသူတို့စစ်မေးချက်တွေပေါ်မှာဒီလိုချက်တွေပါနေကြတာအဲလူဖမ်းပွဲကြီးပေါ့ဒီစစ်ကောင်ကတော့အပြတ်တက်ကိုလုံနေပါတယ်အဲအဲ့လိုလုံနေတဲ့အချိန်မျိုးမှာပေါ့နော်ဒီဟိုဘက်ဘင်္ဂလားဒေ့ဘက်ဒီဘက်ကအာဒီဆာဆာမတစ်ယောက်ကိုဖမ်းတဲ့ကိစ္စကပို့ပြီးတော့မီဒီယာတွေမှာပို့ပြီးတော့ထင်ထင်ရှားရှားပေါ်ပြလာတယ်တွေ့ရတယ်ပေါ့ဟောအဲ့ဒီဘက်ကကြတော့ပါတီတွေကလည်းတောင်းဆိုတာတွေရှိတယ်အဲပြီးတော့သတင်းမီဒီယာတွေကလည်းအဲ့ဒီဘက်ကဆောင်ပေးပြီးတော့ပေါ့နော်အဲ့ဒီတင်းကိုနေ့စဉ်နဲ့အမြညညအာတခါရဲဟိုစီမံချက်တရလို့ပေါ့နော်အရေးပေါ်စီမံချက်တရလို့ဟိုလှုပ်ဆောင်နေတာတွေတွေ့အဲ့ဒါပေါ်မှာတော့မကောင်းပါနဲ့မကောင်းတော့ပြောရမှာမဟုတ်ဘူးဟိုဟိုရခိုင်ပြည်မှာဟိုဝန်ထမ်းတရပေါ့အထူးသဖြင့်ပညာရေးဝန်ထမ်းအဲ့လိုလက်လွတ်စပယ်အခုရခိုင်ပြည်ထက်ကအကြမ်းဖက်အဖွဲ့အစည်းတခုကဖမ်းသွားတယ်ဆိုတာကျွန်တော်တို့အမျိုးသားရေးအရာရောအခုဟိုဒီပြည်သူတွေဘက်ကကာကွယ်တဲ့အနေနဲ့ရောဝန်ထမ်းတွေဘက်ကကာကွယ်တဲ့အနေနဲ့ရောကျွန်တော်တို့တကယ်တမ်းပြောတဲ့ကိစ္စဖြစ်တယ်အဲဒါမဲ့အဲဒါကခဏတာလေးနဲ့ပြီးသွားတဲ့ကိစ္စအခုဆိုရင်
အဲဒါအဖြစ်တခုရပြီသူတို့ကလည်းလှုပ်ပစ်လိုက်ပြီပေါ့နော်ဒါမဲ့ကျွန်တော်တို့မှာမပြီးနိုင်မဆုံးနိုင်အောင်ဖြစ်နေတာကဒီခိုင်ပြည်မှာရှိရဲ့ ULAA နဲ့စစ်ကောင်စီတပ်ဖွဲ့တွေကြားမှာအပြန်အလှန်ဖမ်းဆီးမှုပဲအဲပြီးတော့အများစုလည်းဖြစ်တယ်အဲလူရာနဲ့ချီပြီးတော့ဖမ်းထားတဲ့အဲလူဖမ်းပွဲလည်းဖြစ်တယ်ဒီပုံမှာတော့ကျွန်တော်တို့အာယုံဖိုက်နေတယ်ဒါကရေရှည်သွားမှာဘယ်တော့ဘယ်လိုပုံမျိုးနဲ့အဆုံးသတ်မယ်ဆိုတော့ကျွန်တော်တို့မှန်းဆလို့မရဘူးဒီဘက်ကလည်းဖမ်းနေဦးမှာပဲဟိုဘက်ကလည်းဖမ်းဦးမှာပဲဆိုတော့ဒီကိစ္စကကျွန်တော်တို့ပြည်သူတွေကငြိမ်းချမ်းနေလို့အလားဘာမှမဆိုင်ပါဘူးဆိုတဲ့ပုံစံမျိုးဟိုမပြောမဆိုဘင်းနဲ့ Facebook ပေါ်မှာတင်ယူနှောင်းနေတော့မဖြစ်ဘူးဒီကိစ္စကတကယ့်ကိုကျွန်တော်တို့အတွက်အဲတိုင်းပြည်ကိုမိလောင်နေတဲ့ကိစ္စရောဒီကိစ္စကိုအကုန်လုံးပေါ်ပါတီတွေရောလူမှုအဖွဲ့အစည်းတွေရောပြည်သူတွေရောဒါတခါနဲ့ဒီကိစ္စပေါ်မှာကျွန်တော်စောင့်ကြည့်ရမယ်အဲဖြစ်နိုင်ရင်မတရားတဲ့လုပ်တဲ့လူတွေကိုဟိုကျွန်တော်တို့ဒါတွေမလုပ်ဘူးဟိုကျွန်တော်တို့လူထုအသံပေးရမယ်ပါတီတွေကလည်းပဲအဲ့ဒီလိုကြီးညာချက်ချုပ်ပြီးတော့ဟန်တာရမယ်အဲ့လိုလုံးဝဒီကိစ္စကကျွန်တော်တို့ပြည်သူတွေကိုကျွန်တော်တို့ဂရုစိုက်ရကြတာပေါ့ကျွန်တော်ပြည်သူတွေရဲ့ဒုက္ခကိုကျွန်တော်တို့ဟိုဒါကာကွယ်ရလဲကြတာပေါ့အဲ့လိုလူမှုကတော့တကယ့်ကိုဟိုလိုအပ်နေပါတယ်အဲဘာလို့ဆိုတော့ဒီကိစ္စကအာချီကိုဘယ်လောက်ထိပူဆိုးလာမလားဒါငြိမ်းချမ်းသွားမလားဆိုတာမပြောနိုင်ပေမဲ့အဲလက်ရှိအခြေအနေကတော့ပူဆိုးလာဖို့ပဲများပါတယ်အဲဆိုတော့ဒီပုံမှာကျွန်တော်တို့အားလုံးအာရုံစိုက်သိနေတောင်းဆိုမှုတွေလုပ်သိနေတရားဖန်ဆီးမှုတွေကိုကျွန်တော်ချုပ်ချတင်တယ်ကန့်ကွက်တင်တယ်အဲအဲ့လိုနီးနေသွားဖို့တော့လူမဲလို့ထင်တယ်ဟိုဘက်ကကိစ္စအာကြောင့်နော်အဲလူနည်းစုကိစ္စကြောင့်လူများစုဒုက္ခခံနေရတဲ့ကိစ္စချော့တော်တော်ပြင်းပြင်းတင်းတင်းဖြစ်သွားမှာဘူးကျွန်တော်ကတော့မလူလာဘူးပေါ့နော်အဲဒါကတကယ်အဲကျွန်တော်ပြောရမယ်ကိစ္စမီဒီယာတွေကလည်းဒါကိုဆောင်းပြီးပြီးတော့ဖော်ထုတ်ရမယ်အဲဘယ်လိုမှဘယ်လိုဖြစ်နေလဲဘလောက်ဖန်းနေအာဒါမတရားဘူးဆိုတာကိုပြည်သူကလည်းအခုလုံးလက်ခံနိုင်အောင်ဒီမီဒီယာတွေဘက်ကလည်းဒါဖော်ထုတ်ရမယ်ပါတီတွေဘက်ကလည်းလူနဲ့စီရဲဆိုအဖွဲ့အစည်းတွေဘက်ကလည်းလူတဲ့အဲဒါကကျွန်တော်တို့အကုန်လုံးဝိုင်းပြီးမှအာကျွန်တော်ပြောမှဆိုမှဖိအားပေးမှအာကျွန်တော်တို့ဖြစ်နေတဲ့ရခိုင်ပြည်နယ်ထဲမှာအာခိုင်ပြည်ထဲမှာဖြစ်နေတဲ့လက်ရှိအခြေအနေကိုလည်းကျွန်တော်တို့ဝင်ရောက်ပြီးတော့ကုညီရထိညင်ရရောက်ပါမယ်။ဒါကြောင့်ဒီအပေါ်မှာတော့အားလုံးနော်အလေးထားပြီးတော့စောင့်ကြည့်ကြပါ။အာဝင်ရောက်ပြီးတော့ကာကွယ်ကြပါ။အာပြောဆိုကြပါ။အာဒီကိစ္စအပေါ်မှာကျွန်တော်အာယုံလုံးဝအာယုံစိတ်ထားကြပါလို့ပဲကျွန်တော်ကတော့တိတ်တွင်းချင်ပါတယ်။ဟုတ်ကဲ့။ဟုတ်ကဲ့ပါရှင်။ဆရာဒါဆိုရင်ကျွန်တော်နောက်ဆက်မီးကြည့်နေတာကအခုဒီဧပြီလ22ရက်နေ့ကဘုဂျိုဘူးကြီးမရောက်နိုင်ကနေပြီးတော့ငញ្ញန်ကြီးဖိတ်ကြားတဲ့နေရာမှာဒီ ULAA ကအခုချိန်ထိပေါ့တက်ရောက်ခြင်းမရှိဘူးဆိုတော့အဲ့ဒီဟာနဲ့ပတ်သက်ပြီးတော့ဒီရခိုင်ပြည်သူလူထုကိုစနစ်တကျလက်စားလာချေပြီးတော့လုပ်နေတဲ့အသွင်မျိုးဆောင်တယ်လို့ဆရာမြင်ပါသလားတော်ဘုံဆရာအနေနဲ့ဟုတ်ကဲ့ဘယ်လိုသုံးသပ်ပါလဲULAA ကတော့သူ့နိုင်ငံရေးညီမချက်အရအာသူဆက်သွားနေတယ်လေအဲအဲ့ဒါကတော့ကျွန်တော်တို့ကဆွေးနွေးပါမဆွေးနွေးပါနဲ့ဒီကျွန်တော်တို့ပြည်သူရဲ့နေနဲ့တော့ဟောဘာမှပြောစရာမရှိဘူးပေါ့သူ့ညီမချက်အရသူဆက်လုပ်နေမှာပဲအဲဒါကသူတို့ဟိုဒီစစ်ကောင်စီနဲ့ ULAA ရမှာဘလောက်ယုံကြည်မှုရှိတယ်လဲဟာလားတယောက်တယောက်ဘလောက်ထိအာဒါနားလည်မှုရှိတယ်လဲဆိုတဲ့ပုံမှာမှုတည်တယ်အဲ့လိုယုံကြည်မှုကိုမတိဆောက်ဘဲနဲ့အာလာပါတက်ပါအာဆိုပြီးတော့အပေါ်စားဆန်ဆန်ပေါ့နော်ငါတို့ခေါ်ရင်လာတာပဲဆိုတဲ့ပုံစံမျိုးအတုံးချလို့တော့ UA က ULAA ကလက်ခံမှာမဟုတ်ဟိုဘာလို့ရောအတုံးချခံမှာမဟုတ်ဘူးပေါ့ဟော UA ဒီစစ်ကောင်စီအနေနဲ့လည်းဒီလိုဆွေးနွေးပွဲတွေကိုခေါ်နေတာအာဒီ EA ကိုအဖွဲ့တွေကအာသူတို့ကိုထောက်ခံတယ်အဲသူတို့နဲ့ဆွေးနွေးနေတယ်ငင်းညာရေးကိုအမှန်တကယ်တိဆောက်နိုင်တယ်ဆိုပြီးတော့ဟောတက်တည်ပြဖို့ပုံရိပ်တစ်ခုကိုဟိုသူတို့ကဖန်တီးရတာပဲဖြစ်တယ်တကယ်တမ်းကျတော့သူတို့မှာအဲ့ဒီပြဿနာကိုဖြေရှင်းဖို့ဟိုအဖြေပါမလားဘူးအဖြေပါမလားဘူးအရှင်ကြီးအများကြီးဆွဲမယ်အဲ့ပြီးတော့ road map တွေချမယ်ပြီးတော့လွတ်တော်ရောက်မှဥပဒေကိုပြင်ဆင်ကြပါပါညာလုပ်မယ်အဲ့လိုနဲ့အရှင်ကြီးအများကြီးဆွဲပြီးတော့အပြော့ဆွဲပြီးတော့ဒီဘက်ကလူတွေကိုစိတ်တွေ့ဝေသွားအောင်နော်ပြည်သူတွေကအထင်သေးသွားအောင်ဒါကစစ်ကောင်စီနဲ့ဆွေးနွေးနေပြီးပါညာအဲ့လိုဖြစ်သွားအောင်ပေါ့သူ့ဘက်ကအဲ့လိုဟိုအခွင့်အရေးကိုလိုချင်တဲ့သဘောပဲအဲဒါမဲ့တကယ်တော့အဲ့ဒီလမ်းကိုချောက်ရင်ရောအဖြေရမလားဆိုရင်မရဘူးအဲ့ဒီလမ်းကသူတို့ဖယ်ရယ်ဆိုပြီးတော့ခေါင်းစဉ်လေးတက်ပြီးတော့မစွမပိုးလေးအရင်ကကျွန်တော်လှုပ်တော်ထဲမှာဆယ်နှစ်လုံးအဲ့လိုအလင်ခါခဲ့ရပြီဟုတ်ကဲ့နော်မစွမပိုးလေးအဲခေါင်းစဉ်လေးတက်ပြီးတော့ဟိုနင်းနေနေနေဒီ shop ပဲတဲ့ဘောပေါ့နော်ဒါမဲ့ကျွန်တော်လူချင်းတဲ့အဲအထူးသဖြင့် ULAA ကလူချင်းတဲ့အခွင့်အရေးအဲလူချင်းတဲ့အခြေအနေမျိုးတော့ဘယ်တော့မှပြေးမှာမဟုတ်ဘူးဆိုတော့အဲ့လိုအခြေအနေမျိုးမှာသူစစ်ကောင်စီရဲ့ဖိတ်ခေါ်ချက်ဟာအဲတကယ်တော့သူတို့အတွက်ပဲထွက်ပေါက်
နိုင်ငံရေးထွက်ပေါက်နိုင်ငံရေးအကြတဲ့ကိုဟိုအခွင့်အရေးတစ်ခုကိုရရှိမှထွက်ပေါက်ဖြစ်တယ်အဲ UNAA အတွက်တော့အဲ့ဒီဟာကို declaration အပြင်အဖြေမရဘူးပြည်သူတွေရဲ့အထင်လွဲပဲအထင်လွဲမှုကိုပဲခံရမယ်ရှင်ဒီမျိုးရှိရင်ဆိုလိုတာကတော့အကျိုးထက်အပြစ်များတယ်ပေါ့ဗျာအဲ့ဒါကြောင့် ULAA မတက်တာလို့ပဲအဲကျွန်တော်တို့ထင်တယ်အဲ့လိုရှင်နေမျိုးမှာဟာဒီ ULAA နဲ့အဲတက်မတော်ကြားမှာလဲဒီစစ်ကောင်စီတက်တွေကြားမှာလဲတင်းမောင်းတွေဖြစ်လာတယ်ဖြစ်လာတဲ့အခါမှာခုလိုเนาะတကယ်တမ်းတပ်ဖွဲ့ဝင်တွေအချင်းချင်းဖမ်းတဲ့အရှင်တွေကပြည်သူတွေကိုဖမ်းတဲ့အရှင်တွေဒီရောက်လာတယ်တနည်းအားဖြင့်ဆိုရင်ပြည်သူကိုအချက်ကန်ပြီးတော့ဩဒါသူတို့ပြည်သူကိုအချက်ကန်ပြီးတော့ပြည်သူကိုတစားခံလုပ်ပြီးတော့ဩသူတို့အောင်မြင်မှုအတွက်အဲဆုတ်ကန်ကြတဲ့သဘောမျိုးဖြစ်တယ်အဲဒါတနည်းအားဖြင့်အင်းဒါကကျမဲဆွေးတဲ့သဘောမျိုးကျွန်တော်အပြင်နဲ့ဘာမှမဆိုင်တဲ့ပြည်သူတွေကိုတွားပြီးတော့ဒုက္ခပြီးပြီးတော့အော်အာသာတာကိုကြည့်တော့အမိကမခံနိုင်မဲ့အဲအဲ့ဒါကိုသူတို့ကမတိုက်ပဲနေလိမ့်မယ်ဆိုတဲ့ရည်ရချက်မျိုးပေါ့နော်အဲအဲ့ဒါမျိုးကတော့ ULAA ကစဉ်းစားမှမဟုတ်ဘူးအသူတို့မှာပြောထားပြီးရယ်လေသူတို့ဘက်ကလည်းပြောထားတာရှိတယ်အဲဘုရှုပ်ထွန်းမြတ်နိုင်ငံကလည်းပြောထားတာရှိတယ်အဲသူတို့တောင်းဆိုတဲ့အားမှာချော့စေးတင်းစေးမရှိဘူးပေါ်စေးအောက်စေးမရှိဘူးသူတို့လိုချင်တာကိုမရရအောင်ရတဲ့နေနဲ့တိုက်သွားမယ်လို့ပြောထားပြီးအဲအဲ့ဒါကြောင့်အဲ့လိုအကြက်ကင်ပေမဲ့ပြည်သူတွေကိုဒုက္ခပေးပေမဲ့အဲသူတို့ကအဲ့ဒီသူတို့ညှို့မှန်းတယ်လို့ဟာလာဒါပြည်သူတွေကနာကြီးလာပြီးတော့ရွေးစေးအေးကိုဟိုတံပြန်ပြီးတော့ဟိုတံမျိုးနဲ့သူတို့စစ်တပ်နဲ့ပေါင်းစည်းပြီးတော့ဟိုအဲ့လိုပြန်ပြီးတော့တိုက်ပွဲဝင်မလားအရင်တော့အရှင်နေပေါ့နော်အရင်တော့အဲ့လိုဖြတ်လေးဖြတ်မျိုးသူတို့လုပ်ခဲ့တယ်ရခိုင်ပြည်နယ်မှာအဲရခိုင်ပြည်မှာသူဖြတ်လေးဖြတ်မျိုးအရင်တော့လုပ်ခဲ့တယ်အဲ့ဒီကမှပြည်သူတွေကိုသူကနှိပ်စက်တယ်ဖမ်းဆီးတယ်တတ်ဖြတ်တယ်အဲနောက်တော့ပြည်သူတွေကလည်းဒီပါတီတွေကဒီအဖွဲ့အစည်းတွေကမတို့ကောက်ပဲပြင်းနေတာမဟုတ်ဘူးဆိုပြီးတော့ပြည်သူကိုယ်တိုင်ကအဲ့ဒီတော်လိုင်းတွေကိုပြန်ပြီးတော့ဟိုလက်မခံတော့ဘူးပေါ့အဲ့လိုအရှင်မျိုးနဲ့ရခိုင်ဒီမှာချက်လေးပြအောင်မြင်ခဲ့တယ်ဒါပေမဲ့ဒီနေ့အရှင်ကမှ ULAA ရဲ့အင်အားနဲ့အလားအရှင်တွေကအဲ့လိုဖြစ်စရာအကြောင်းမရှိတော့ဘူးပြည်သူကဘလောက်ပဲအကြက်ကြိုင်ကြိုင်ပြည်သူကဘလောက်ပဲနှိပ်စက်စက်အလားသူတို့လိုချင်တဲ့ ULAA ကိုပြည်သူတွေကပြန်တော်လာနိုင်မယ်အဲဒါမှမဟုတ်စိတ်ပြတ်သွားနိုင်မယ်အပြစ်တောက်ခါမှုရောသွားနိုင်မယ် ULAA ကအဲ့ဒီအရှင်တွေကိုဆိုရင်ပြီးတော့သူတို့ကိုလိမ့်လျောလိမ့်မယ်အဲ့လိုထင်မြင်ချက်ကအဒီရှင်မှာမဖြစ်နိုင်တော့ဘူးအဲ့လိုဖြစ်မဲ့အစားပေါ့နော်ပြည်သူတွေဒီလိုနှိပ်စက်တယ်အဲပြည်သူတွေဒီလိုမတော်မတရားဖမ်းတယ်မစီမဆိုင်မဲနဲ့ဟာလာဒါတိုက်တဲ့အဖွဲ့အစည်းရှင်မတိုက်ပဲနဲ့ပြည်သူကိုဒုက္ခပေးတယ်ဆိုရင်အဲပြည်သူတွေကပို့ပြီးတော့ပဲနာကျင်သွားတယ်အဲပို့ပြီးတော့ပဲ ULAA ကိုထောက်ခံသွားတယ်အဲ့ဒီအကျိုးဆက်ကတော့ဒီလိုလုပ်နေရင်တော့ချစ်ဆက်ပြီးတော့မြင်လာရမယ်လို့ကျွန်တော်ထင်တယ်အဲဒီတော့ဒီခါဖြစ်မဲ့တိုက်ပွဲကတော့ပြည်သူအလုံးပါဝင်လာမယ်တခဲနဲ့ပါဝင်လာမယ်တိုက်ပွဲတစ်ခုကိုရောက်သွားနိုင်တယ်လို့ကျွန်တော်ကတော့မြင်ပါတယ်ဟုတ်ကဲ့ဟုတ်ကဲ့ပါကျေးဇူးပါဆရာဟုတ်ကဲ့ဆရာဆွေးနွေးတော့ဟုတ်ကဲ့တောင်းဆက်ချက်တွေကတော့အရင်ကောင်းပါတယ်ဆရာအမှန်တကယ်လေးဆရာဒီအတဲ့နာကပြည်သူမှာကာလ၃ပတ်ကိုပြည်ထောင်ချက်ကိုတုံးသက်သွားနိုင်တယ်လို့ကျွန်တော်တို့ယူဆလို့ရပါတယ်နောက်တစ်ချက်ကလေးဆရာဒါနိုင်ငံသမားတူဖြစ်လို့ဒီနေရာမှာကျွန်တော်ဒီမြန်မာနိုင်ငံတစ်ခုလုံးရဲ့ဒီနိုင်ငံရေးစီးကြောင်းအခင်းကြီးနေတော့ဘာကြောင့်အခုကြတော့ဒီကမ္ဘာအမြင်ကမြန်မာနိုင်ငံတိမအစိုးရကနှမျိုးဖြစ်နေတယ်ဒီဘက်မှာရခိုင် ULAA ကလည်းရခိုင်အစိုးရလို့ဆိုရတယ်အစိုးရ၃ခုဖြစ်နေတယ်အဲ့တော့အစိုးရတစ်ခုဖြစ်စီနှစ်ခုဖြစ်စီ၃ခုဖြစ်စီတော့အစိုးရ၃ခုဖြစ်ပါစေပေါ့လေဒီဘက်မှာလက်နက်ကင်တွေကြတော့တိုင်းရင်းသားဒေသတွေမှာဆန့်ရှင်းတရှိတရားမဝင်စားတဲ့ဟိုတိုင်းရင်းသားလက်နက်ကင်တွေရှိနေတယ်အဲ့ဒါအဲ့ဒီတိုင်းရင်းသားလက်နက်ကင်တွေဖြစ်မှာဘက်ပေါင်းလို့ခေါ်တယ်ကျွန်တော်တို့ခုနဆရာပြောတော့တဲ့အထက်မှာဟို ANC တို့နောက်ဟို EFC တို့စားတဲ့ဒီဟာအဖွဲ့တွေပြီးသားပြီးပြီးသားပြီးရှိကြတာလေကျွန်တော်တို့အဲ့တော့အဲ့ဒါကအတိတ်ကပေါ့လေဒါပေမဲ့ဒီ ULAA ရဲ့ဒီတော်လိုင်းရဲ့အားကောင်းလာတဲ့အချိန်ဟိုရခိုင်ပြည်တစ်ခုလုံးကိုဘုရှုပ်ပြုတ်ပြီး stabilizing အပိုင်းတော့ဒီပြည်내အဆင့်တစ္ဆာမိုးတွေဒီလောက်လာနိုင်တဲ့အချိန်မျိုးမှာဆရာပြောသွားတဲ့အထင်မှလည်းပါတယ်တရားစီရင်ရေးမှန်တယ်လို့ပြောချာကစားနိုင်တယ်ဟိုကိုင်တွေနိုင်တဲ့အထိဖြစ်လာတဲ့ဆိုတော့ဒါပေမဲ့တခြားတိုင်းရင်းသားတွေကြတော့အဲ့ဒါဒီဘက်မှာအနောက်ဘက်စနစ်နာကွင်းကြီးမြန်မာနိုင်ငံတူကွေးလိမ့်မယ်လို့လေဟိုနှုံးလိမ့်ချက်တွေဟိုကနအူးခင်မြန်ချက်တွေလေးကျွန်တော်တွေ့ရတယ်ဆက်ဟိုဒါပေမဲ့ဒီနေရာမှာထူးခြားတာက ULAA နဲ့ဒီတခြားလက်နက်ကင်တွေနဲ့အရတ်တဖို့ဖြစ်ဖြစ်ကျွန်တော်ဒီ IT media ဖြစ်မှာဆွေးနွေးတာတော့ထိတွေ့တာတော့ဘာကြောင့်မရှိကြလဲဆက်အဲ့တော့တကယ်လို့ကကျွန်တော်တို့ကဒီလိုရှိနေရင်ဘမမပါတဲ့နိုင်ငံသားတွေအကုန်လုံးစုပြီးတော့ဒီနေရာမှာဟိုဘက်ပေါင်းကိုခဏဖိထားပြီးတော့ပြည်ဝေတို့ဘာတို့ခဏဖိထားပြီးတော့ဒီလိုဆွေးနွေးပြီးတော့ဒီဘုံရံသူဆိုတဲ့နတ်ဆာရောစကားဆိုင်အယူတစ်ခုကိုဖန်တီးလိုက်နော်အဲ့ဒီဟာကဘာဖြစ်လို့မဖြစ်လာရလဲဒီလိုအနာဂတ်မှာဒီလိုဖြစ်လာမယ်လို့ဆိုရင်စပါပဲဆရာနေတာလည်းဟုတ်
တိုင်းရင်သာလက်နက်ကင်တွေပေါ့ဗျာကျွန်တော်ဗမာတွေပြောတဲ့တိုင်းရင်သာပေါ့ကျွန်တော်တို့ကတော့လူမျိုးတွေပေါ့နော်လူမျိုးလက်နက်ကင်တွေကတော့ဟောဗမာ empire ရဲ့အောက်မှာနှစ်ပေါင်းများစွာနေလာတဲ့အခါမှာဟာဒီသူတို့မှာရှုပ်ထွေးတွေ့ဝင်မှုတွေရှိကြတယ်ပေါ့နိုင်ငံရေးအားဖြင့်မပြတ်မသားမှုတွေရှိကြတယ်ဗမာတွေရဲ့ဥဆောင်မှုကဏ္ဍကိုအတိမတ်ပြုပြီးတော့ဗမာတွေဥမဆောင်ရင်ပဲဒီနိုင်ငံပြတ်တော့မလို့လို့အဲ့လိုခံစားရှိတယ်ရှိကြတယ်အထူးသဖြင့်ပါတီနိုင်ငံရေးထဲမှာအဲ့ဒါဟုတ်ကဲ့နော်တိုင်းသားအများစုကဒီဗမာပြည်မပါတီတွေရဲ့လက်အောက်ကိုရောက်သွားတယ်အဲပြည်နယ်ကဒီပါတီတွေအမျိုးသားရဲ့ပါတီတွေကြတော့သူကပြန်ပြီးတော့တိုက်ခိုက်လာတာလည်းရှိတယ်အဲအရင်ကြီးမြောင်းလေပေါ့ပြည်ဆောင်စုကိုပြည်ဆောင်စုကိုဖြိုခွဲတယ်ပေါ့အဲ့ဒီမျိုးပေါ့တနည်းအားဖြင့်ကျွန်တော်ပြောချင်တာကတော့ဒီဗမာတွေရဲ့လက်အောက်မှာပေါ့နော်ဗမာတွေဆိုတာကဗမာအုပ်ချုပ်သူတွေရဲ့လက်အောက်မှာပြည်ပေါင်းများစွာနေလာတဲ့အခါမှာတိုင်းသားတွေရဲ့စိတ်တည်းကလည်းအဲလိုပဲဗျ။ဟောနည်းနည်းတွေးဝေသွားတဲ့အခြေအနေမျိုးရှိရယ်။ပြီးတော့ဗမာပြည်နဲ့ပေါင်းလို့မှဒီနိုင်ငံကိုဟိုနိုင်ငံရေးလုပ်လို့ရတယ်ဆိုတဲ့ဟာမျိုးစိတ်ထဲမှာချင်းမြင်လာတာတွေရှိရယ်ပေါ့။အဲဒါအရင်ကကြုံခဲ့ရတဲ့အဲသမိုင်းကပြည့်တဲ့စိုးမှုတွေပေါ့နော်။ဟောကျွန်တော်တို့အဲလိုမျိုးရှိခဲ့တယ်။ဆိုတော့တိုင်းသားအီအိုတွေတိုင်းသားလက်နက်ကိုင်တွေချင်းချင်းဘာလို့မငြိမ်ညွတ်နိုင်ကြလဲဆိုလဲ။အဲလိုပဲတိုင်းသားတွေမှာကိုဒေသရေခမ်းရေခမ်းကိုပထဝီဒီနိုင်ငံရေးပထဝီရကိုအခြေအနေနဲ့ပူရှိကြတယ်ဥမာဝါဆိုရင်လည်းသူမှနောက်ခံကလာတရုတ်နောက်ခံရှိတယ်အဲ့ဒါသူနဲ့သူကအစ်ဘက်ကယုံထွက်လို့မရဘူးဒီဘက်ကဆိုရင်လည်းပဲကျွန်တော်မာမိတ်သုံးပါတီညီနောင်သုံးဖော်ရှိတယ်သူတို့ကကိုအခြေအနေကိုပေါင်းစည်းထားကြတယ်တို့အတူပဲအဲထိုင်းနိုင်ငံနေစားမှာရှိတဲ့အဖွဲ့တွေလည်းသူကနဲ့သူဟိုပတ်ဝန်းကျင်ပထဝီနိုင်ငံရေးရမကင်းလွတ်တာတွေရှိတယ်ကိုအလားတူကိုကိုပိုင်ဆုံးဖြတ်ခြင်းနဲ့တတ်တတ်မှတ်လုပ်နိုင်တဲ့အခြေအနေမျိုးမရှိကြဘူးရှင်းမှဆိုရင်လည်းအဲ့လိုပဲပေါ့ရှင်းဆိုရင် CMF ဆိုရင်အဲ့လိုပဲအဲသူတို့ကလည်းပဲဟာလာဒီဗမာနိုင်ငံရဲ့အောက်မှာဒါပဲသူတို့မယုံထွက်နိုင်ဘူးရှင်းတစ်မျိုးသားလုံးကအများဖြင့်ဒီပါတီနိုင်ငံရဲ့ခင်မှာ NLD တို့ကြောက်ခံရလို့ပဲအားပေးခဲ့ရတယ်သူကသူမျိုးတွေမှာအဲ့လိုအားနေချက်အသီးသီးရှိတယ်ရခိုင်မှာတော့ဒါကသမိုင်းစဉ်လာလဲကြီးမားတယ်မြို့ချစ်စိတ်ကလည်းအားကောင်းတယ်ဆိုတဲ့အခါမှာရခိုင်ရဲ့အဲရတ္တိရှင်ကတိတ္တဆန်တယ်။အတိတ္တဆန်တယ်။ဆိုတော့အရှာကျွန်တော်ထင်ပါတယ်ဒီတိုင်းသားတွေနဲ့အဲရခိုင် ULAA နဲ့ကတော့လူတဲ့နေရာမှာတော့ပေါင်းစည်းနေမှာပေါ့နော်။အောက်ရှိကစပြီးတော့အတူတူကပွဲစည်းမယ်ပေါင်းစည်းမယ်တော်လာမယ်တိုက်ခိုက်မယ်ဆိုတာကတော့တကယ့်ကိုကြီးကျယ်တဲ့အလုပ်လည်းဖြစ်တယ်။လက်ဝင်တဲ့အလုပ်လည်းဖြစ်တယ်။အဲ့ဒီမှာပဲကျွန်တော်တို့ကအဲ့လိုပြောရင်းပြောရင်းနဲ့အဲကျွန်တော်တို့အချင်းချင်းနဲ့စိတ်ဝမ်းပွဲသွားနိုင်တယ်။အဲ့လိုပေါ့သူပြောတာမှလည်းငါပြောတာမှလည်းဆိုပြီးတော့စိတ်ဝမ်းလည်းကွဲသွားနိုင်တယ်။ဒါကြောင့်ကျွန်တော်တို့ကတော့လူအပ်ရင်လူအပ်တယ်လူပေါင်းစည်းတာကောင်းတယ်။အဲဆွေးနေတာကောင်းတယ်။မလိုအပ်ဘဲနဲ့ရခိုင်ဗမာပြည် empire ကိုသွားပြီးတော့တည်ဆောက်ဖို့စဉ်းစားနေရှင်းတဲ့ပေါ့နော်။ကိုဒေသရဲ့အခွင့်အရေးကိုရဖို့ကိုယ့်အကူတည်ဆောက်တာကောင်းတယ်။ဘဝမှာလည်းဘဝတည်ဆောက်၊ကရှင်မှာလည်းကရှင်တည်ဆောက်၊ရခိုင်မှာလည်းရခိုင်တည်ဆောက်။အဲ့လိုတည်သတ်တည်ဆောက်တာကောင်းတယ်။အဲဟိုနာပေါ့နော်။အယောယောနော်တည်ဆောက်လိုက်ရင်ဒီအချက်ချင်းမတူဘူး။ခံရချက်ချင်းမတူဘူးအခွင့်အရေးချင်းမတူဘူးအဲသူတို့ကအခွင့်အရေးကိုဒီတော့ပဲလူတယ်ကျွန်တော်တို့ကအခွင့်အရေးကကျွန်တော်တို့လူရှင်တဲ့အခွင့်အရေးကအများကြီးမြင့်နေတယ်တော့ပေါင်းစည်းလို့မရနိုင်ဘူးဒါကြောင့်ဟိုမှာစေအားချင်းတိုက်တဲ့အခါမှာပေါင်းစည်းရင်ပေါင်းစည်းနိုင်လိမ့်မယ်ဟာလူအရင်တစ်ဖက်နဲ့တစ်ဖက်အခွင့်အရေးပေးနိုင်လိမ့်မယ်အဲအဲ့လိုအခြေအနေမျိုးနဲ့ပေါင်းစည်းတာကလက်တွေ့ကြတယ်အဲခုနကလိုတပြည်လုံးကိုစဉ်းစားပြီးတော့ပေါင်းစည်းဖို့ကြိုးစားမယ်ဆိုရင်တော့ကျွန်တော်အချင်းကုန်မယ်အဲဘာမှလည်းခရီးရောက်မှာမဟုတ်ဘူးဒါပေမဲ့အဖွဲ့ရဲ့သဘောထားကိုတော့တစ်ဖက်နားလည်ပြီးတော့တန်းနဲ့တဲ့အရှင်နေမျိုးကပူပေါင်းကူညီတာတော့ဟောကောင်းတယ်လို့ကျွန်တော်ကမြင်ပါတယ်။ဟုတ်ကဲ့ပါခင်ဗျာ။ဆရာဦးပိသန်ကျွန်တော်တို့အာခမီးယာအခုလိုလာရောက်ပြီးတော့လက်ရှိတခိုင်ပြီးဒီမှာပြီးအနေထားတွေနဲ့အနာဂတ်အခြေအနေတွေကိုသုံးသပ်တင်ပြသွားတဲ့အတွက်လည်းကျွန်တော်ဆရာဆွလင်းထွန်းနဲ့အထူးကျေးဇူးတင်ရှိပါတယ်။ဟုတ်ကဲ့ပါ။ဆရာတို့အာခမီးယာလည်းကျွန်တော်တို့တခိုင်ပြီးရဲ့ရှင်နေတွေကိုအကုန်လုံးပြည်သူတွေကိုသိအောင်ရှင်းရှင်းလင်းလင်းတင်ပြနိုင်တဲ့အဖွဲ့အစည်းဒီတစ်ခုဖြစ်မီဒီယာတစ်ခုဖြစ်တဲ့အတွက်နဲ့ကျွန်တော်တို့ကလည်းဒါကပတ်ယူပါလေအဲ့ဒါကြောင့်ဆရာတို့ကိုလည်းနိုင်ငံတောင်ထားဆောင်တဲ့အဝေးရောက်ကျွန်တော်တို့ဆရာတို့ကိုအများကြီးလေးစားပါတယ်အဲဂုဏ်လည်းယူပါတယ်အဲကျွန်တော်တို့လည်းအားလည်းပေးပါတယ်ဆရာတို့ဆက်ကြိုးစားဖို့ကျွန်တော်တို့ပဲပြည်တရားခံပါတယ်ခင်ဗျဟုတ်ကဲ့ကျူကျေးဇူးတင်ရှိပါတယ်ဆရာဟုတ်ကဲ့ကျေးဇူးတင်ရှိပါတယ်ဆရာအဲ့တော့ဆရာအင်တာနက်ကျွန်တော်တို့ဒီဟိုဆရာ
ဟိုနဲ့စကားအင်တာဗျူးအစီအစဉ်ကတော့ဒီလောက်နဲ့ပဲကျွန်တော်နည်းနည်းပြောတာပါကျွန်တော်ကိုနှုတ်ဆက်လိုက်အောင်ပါဆရာဟုတ်ကဲ့ပါအားလုံးအားကြီးပါကျွန်တော်တို့အားခံပြီးတော့ဟုတ်ကဲ့ဟုတ်ကဲ့အောင်ပါကြပါ